ပဲမင်္ဂလာပါเนาะဒီနေ့မှာတော့ teacher က grade 5 English unit 1 lesson 2 at school ကျောင်းမှာဆိုတဲ့ခေါင်းစဉ်အောက်က number 1A လေးကနေစပြီးပြောပြပေးသွားမှာဖြစ်ပါတယ်เนาะရှင် Okay number 1A မှာပြောထားတာက listen နားထောင်ပါတဲ့ and ပြီးတော့ repeat လိုက်ဆိုပါတဲ့ Okay ဒါဆိုရင် teacher ကဒါလေးတွေကိုအရင်ဗမာလိုရှင်းပြမယ်เนาะအဲ့ဆိုကြည့်အောင်ဒီမှာကျောင်းသားလေးဒီမှာဆရာနဲ့စကားပြောနေကြတယ်ကျောင်းသားလေးကဘာပြောလိုက်တယ်လဲ May I come in May I come in ဘာလုပ်ပါလဲဆိုတော့ဝင်လာခွင့်ပြုပါလို့ပြောလိုက်တာဖြစ်တယ်အဲ့ချိန်မှာဆရာက sure ဝင်လာနိုင်ပါတယ်လို့ပြောလိုက်တာဖြစ်တယ်နောက်တစ်ခုကဒီမှာတငယ်ချင်း2ယောက်တငယ်ချင်း2ယောက်ဒီကောင်မလေးကကောင်လေးဆရာဘောပန်လေးကိုငှားခြင်းတော့ကဲတီချာတို့ကခွင့်ပြုချက်တောင်းမှာပေါ့နော်ငှားခြင်းတဲ့အကြောင်းMay I borrow your pen เนาะမင်းရဲ့ဘောပန်လေးငှားလို့ရမလားလို့မေးလိုက်တယ်အဲ့ကြတော့ငှားလို့ရပါတယ်ရော့ဒီမှာယူသုံးပါဆိုတော့ here you are လို့ပြောလိုက်တယ်เนาะ Okay နောက်တစ်ခုကတယောက်ကဒါ teacher နဲ့ကျောင်းသူလေးနဲ့ကျောင်းသူလေးကတန်းစင်ကန်သွားခြင်းအဲ့ကြတန်းစင်ကန်သွားခြင်းနဲ့အကြောင်းလို့ပြောတယ် May I go to the restroom ပြောမယ်ဆိုလို့ရှိရင်တန်းစင်ကန်သွားခွင့်ပြုပါလို့ပြောလိုက်တယ်အဲ့အချိန်မှာ teacher က yes you may မင်းသွားနိုင်ပါတယ်လို့ပြောလိုက်တာဖြစ်တယ်เนาะ Okayဒါဆိုလို့ရှိရင်ဒီမှာ listen เนาะအစအဦးဆုံးနားထောင်ရအောင်ဒီချက်ဖတ်ခြင်းနဲ့ so စမယ်เนาะ May I come in sure May I borrow your Okay ဒါဆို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 လို့ရှိရင်ဒီတစ်ခါမှာသားတို့သမီးတို့ကteacher ကပေါ့เนาะteacher ကကျောင်းသားလေးနေရာနေမယ်သားတို့သမီးတို့ကဆရာမနေရာကနေနေပြီးတော့ပြောကြည့်ရအောင်ရမယ်เนาะ so teacher စမယ်เนาะ May I come in May I borrow your pen May I go to the restroom Okay အဲ့တော့ဒီချက်ဒီခါဆရာမနေရာပြောမယ်ကလေးတို့ကကျောင်းသားနေရာပြောမယ် Okay เนาะ Sure Here you are Yes you may Okay เนาะ Okay ဒါဆိုလို့ရှိရင်ဒီချက်တို့နောက်တစ်ခုဆက်သွားမယ်Okay နောက်တစ်ခုက number 1B မှာပြောထားတာက in pairs နှစ်ယောက်တွဲလေးတွေတွဲပြီးတော့ practice the expressions in 1A 1A ကပေါ့နော်expressions ပေါ့နော်ဖော်ပြချက်ကလေးတွေကိုလေ့ကျင့်ပါဆိုတော့သားတို့သမီးတို့ကစာသင်ခန်းထဲမှာကျောင်းသားလုပ်တဲ့သူကလုပ်ဆရာလုပ်တဲ့သူကလုပ်စာသင်အပြင်စကားပြောလေးတွေလေ့ကျင့်ရမှာဖြစ်တယ်เนาะ Okay ဒါဆိုရင်နောက်တစ်ခုဆက်သွားမယ်နောက်တစ်ခုဆက်သွားတဲ့အခါမှာဒီချက်ဒီမှာအဖြေလေးတွေကနည်းနည်းခုနဗီဒီယိုမှာရေးထားမိလိုက်တာဖြစ်တယ် Okay ဒါဆိုဆက်သွားမယ်เนาะ Who do you think say these expressions ဒီဖော်ပြချက်တွေကိုဘယ်သူပြောတယ်လို့ထင်တယ်လဲတဲ့ a teacher ဆိုရင် she လို့ရေးရမယ် a student ဆိုရင် as ပေါ့နော်ဆရာပြောတာဆိုရင် she ကျောင်းသားပြောတာဆိုရင် as နဲ့ရေးရမယ်ဒါဆိုသိပါတယ် open your book sorry open your book စာအုပ်တွေကိုဖွင့်ပါဆိုရင်ဘယ်သူကပြောတာဖြစ်မလဲဟုတ်တယ်ဆရာပြောတာဖြစ်တဲ့အတွက် she လို့ရေးရမယ် May I come in ဝင်လာခွင့်ပြုပါဆိုရင်ရောဘယ်သူကပြောရလဲဟုတ်ပါတယ်ကျောင်းသားကပြောတာမို့ as လို့ရေးရမယ် turn to page 12စာမျက်နှာ7ကိုလန်ပါဆိုလို့ရှိရင်ရောဒါကဘယ်သူကပြောတာဖြစ်မလဲဟုတ်ပါတယ် teacher ပြောတာပါနောက်တစ်ခုက May I go out အပြင်ထွက်ခွင့်ပြုပါဆိုရင်ဘယ်သူကပြောတာဖြစ်မလဲဟုတ်ပါတယ်ရှင်ကျောင်းသားကပြောတာ stop talking စကားပြောနေတာရပ်ပါဆိုရင်ဘယ်သူကပြောတာဖြစ်မလဲဟုတ်တယ် teacher ကပြောတာဖြစ်မယ်နောက်တစ်ခုက listen carefully ဟုတ်ဘူးနော်သေသေးချာချာနားထောင်ပါဆိုရင်ရောဒါဘယ်သူကပြောတာဖြစ်မလဲteacher ကပြောတာဖြစ်မယ်ပေါ့နော် Okay ဒီမှာကြည့်ပါဦး open your box မင်းရဲ့စာအုပ်တွေကိုဖွင့်ပါဒါက verb 1 verb 1နဲ့စထားတဲ့စကားတွေဆိုရင်ဒါက giving instruction ညွှန်ကြားချက်ပေးတဲ့စကားတွေလို့နားလည်ရမယ်နောက်တစ်ခုက May I come in ဝင်လာခွင့်ပြုပါဒါမျိုး may နဲ့စထားတဲ့စကားတွေဆိုရင်ဒီချဲတို့က asking for permission ခွင့်ပြုချက်တောင်းတာလို့နားလည်ရမယ်နော် Okay ဒီမှာဆိုရင် number 1က open your box ဆိုရင်ဘာဖြစ်မလဲဟုတ်တယ် giving instruction ဒီချက်ကညွှန်ကြားချက်ပေးတာ May I come in ဆိုရင်ဝင်လာခွင့်ပြုပါဆိုရင်ဘာဖြစ်မလဲ asking for permission ခွင့်ပြုချက်တောင်းတာ turn to page 12ဆိုရင်ရောဘာဖြစ်မလဲဒီမှာ verb 1နဲ့စထားတယ်ဟုတ်တယ် instruction ပေးတာ giving instruction May I go out ဒါရောဟုတ်တယ်ဒါက asking for permission ခွင့်ပြုချက်တောင်းတာဖြစ်တယ် stop talking ဘာလဲ instruction ပေးတာဟုတ်ဘူးနော်ညွှန်ကြားချက်ပေးတာ listen carefully ကလည်းဘာလဲညွှန်ကြားချက်ပေးတာ verb 1နေနဲ့စထားရင်ညွှန်ကြားချက်ပေးတဲ့စကားတွေဖြစ်ပြီးတော့ may နဲ့စထားရင်တော့ဒါကဒီချဲတို့ကခွင့်ပြုချက်တောင်းတဲ့စကားတွေဖြစ်တယ်နော် Okay ဒါဆိုနောက်တစ်ခုဆက်သွားကြမယ်နော်